မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထောက်လှမ်းတင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108 FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ 108 FM Podcast Store မှာနားဆင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှော်နာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့တူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲသူဖွဲသားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ဧပြီလ14ရက်နေ့တနင်္ဂနွေနေ့မနက်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျမတို့ငုခတ်တာပါ။ဒီကနေ့မနက်မှာတော့စစ်ကောင်စီစစ်ကြောင်းတွေအာရှလမ်းကနေတဆင့်ကော့ကရိတ်မြို့အတွင်းကိုရောက်ရှိလာတဲ့တဲ့တဲ့အတူကြုံပြောမှာကျေးရွာအုပ်ချုပ်ရေးမှူးပြသက်ခံရတဲ့တဲ့အပါအဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့တပတ်အတွင်းကထူးခြားနိုင်ငံတကာသတင်းတချို့ကိုကောက်နှုတ်ထုတ်လွှင့်သွားမှာပါ။ဆက်လက်ပြီးအပတ်စဉ်ကဏ္ဍအနေနဲ့တန်စီရင်စီစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။ဂျူးချန်းနဲ့အတူတင်ဆက်ပေးပါမယ်ရှင်။ချက်ကားတွေပါတယ်စစ်ကောင်စီစစ်ကြောင်းဟာကင်းပြည်နယ်ကော့ကရိတ်မြို့ကိုရောက်ရှိနေပြီးလက်နက်ကြီးပစ်ခတ်မှုတွေပြုလုပ်နေကြောင်းဒေသခံတွေနဲ့တော်လှန်ရေးမြစ်တွေကသိရပါတယ်။ဧပြီလ10ရက်နေ့ကစပြီးမွန်ပြည်နယ်ဘက်ကနေလာတဲ့ကားစီးရေ20ဝန်းကျင်ပါစစ်ကောင်စီစစ်ကြောင်းဟာဧပြီလ12ရက်နေ့မှာကော့ကရိတ်မြို့ဘက်ကိုရောက်ရှိလာတာဖြစ်ပါတယ်။အဲဒီစစ်ကြောင်းကနေကော့ကရိတ်မြို့နယ်ကလှိုင်ဝါခလာရ69ရေကူးကန်ကော့နွဲ့ရွာသိကုန်းစတဲ့နေရာတွေကိုမစ်ဆိုင်းတုံးကြီးတွေအပါအဝင်လက်နက်ကြီးပစ်ခတ်မှုတွေဆက်လက်ပြုလုပ်ခဲ့ပြီးတိုက်ပွဲဖြစ်ပွားမှုတွေလည်းရှိကြောင်းနဲ့စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေလည်းပြုလုပ်ခဲ့ကြောင်းဒေသခံနဲ့တော်လှန်ရေးသတင်းရင်းမြစ်တွေကသိရပါဗျ။ကော့ကရိတ်မြို့နယ်မှာ2023ခုနှစ်ဒီဇင်ဘာလ1ရက်နေ့ကစပြီး KNL ပူးပေါင်းတပ်ဖွဲ့ကစစ်ကောင်စီအထိုင်ချတပ်စခန်းတွေကိုတိုက်ခိုက်နေတာကနေတိုက်ပွဲတွေစတင်ပြင်းထန်လာခဲ့ပြီးကော့ကရိတ်မြို့ရဲ့60ရာခိုင်နှုန်းကို4လကျော်ကြာထိန်းချုပ်ထားခဲ့ပါဗျ။လက်ရှိမှာကော့ကရိတ်မြို့နယ်ကတော်လှန်ရေးအင်အားစုတွေနေရာယူထားခဲ့တဲ့နေရာအချို့ကိုစစ်ကောင်စီကပြန်လည်ရယူသွားပြီဖြစ်ကြောင်းတော်လှန်ရေးသတင်းရင်းမြစ်တွေကသိရပါဗျ။ပျောက်ကြားစစ်ကနေမြို့သိမ်းတိုက်ပွဲအဆင်မတက်နိုင်သေးတော့ပျောက်ကြားစစ်နယ်ပဲဆက်သွားနေဦးမယ်ကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့မဟာဗျူဟာလေးလာရေးမှတ်တမ်းဌာနတာဝန်ခံကပြောပါရယ်ဧပြီလ13ရက်နေ့နေ့လယ်2နာရီမီးမြန်းချက်အရစစ်ကောင်စီစစ်ကြောင်းဟာအာရှလမ်းတိုင်းမြောက်ရီမြို့နယ်ဘက်ကိုတက်လာနေကြောင်းသိရပါရယ်ကော့ကရိတ်မြို့နယ်တစ်ဆက်တည်းရှိနေတဲ့မြောက်ရီမြို့နယ်အရှိတောင်တိုင်းစစ်ဌာနချုပ်ရခတာလက်အောက်ခံတင်ငန်းညီနောင်ဗျူဟာခမရ395 356 359စတဲ့တင်ငန်းညီနောင်ခြေဆိုင်တပ်ရင်းတွေနဲ့မြောက်ရီမြို့ဆောင်ခလာရ205ကိုဆုံးရှုံးထားတဲ့စစ်ကောင်စီတပ်ဟာမြရီမြို့ကိုလက်မလွတ်ရရဲ့အတွက်မြေပြင်စစ်ကူတွေပေးပို့နေကြောင်း KNU ဗဟိုကသတင်းထုတ်ပြန်ထားပါတယ်ရှင်။ ARD တိုင်းပသိမ်ခရိုင်ကျုံပျော်မြို့နယ်မေဂရက်ကျေးရွာအုပ်စုကစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးဦးဖိုးဆောင်ဆိုသူဟာဧပြီလ12ရက်နေ့ညနေ6နာရီခွဲလောက်မှာတနက်နေ့ပြစ်ခတ်ခဲ့ရပြီးတိုက်ဆုံးခဲ့ကြောင်းဒေသခံတွေကသိရပါဗျ။အသက်60နှစ်ဝန်းကျင်ရှိတဲ့ဦးဖိုးဆောင်ဟာမေဂရက်ရှာခဲလမ်းမပေါ်မှာတနက်နေ့12ချက်ပြစ်ခတ်ခံခဲ့ရပြီးအခင်းဖြစ်ရာနေရာမှာတိုက်ဆုံးခဲ့တယ်လို့ ARD တိုင်းပါကဖတာဝန်ရှိသူတဦးကပြောပါဗျ။သူဟာစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးဖြစ်ပြီးပြည်သူတွေကိုချင်းချောက်အနိုင်ကျင့်ငွေကြေးတောင်းခံတာ၊လောင်ကစားဝိုင်းတွေဦးဆောင်ပြုလုပ်တာနဲ့စစ်မှုရန်ဥပဒေကိုအကြောင်းပြပြီးကျေးရွာနေပြည်သူတွေကိုမတရားငွေကြေးကောင်းခံတာတွေပြုလုပ်နေတာကြောင့်ရှင်းလင်းခဲ့တာဖြစ်ကြောင်းတာဝန်ရှိသူကဆိုပါတယ်။စစ်ကောင်စီအလို့ကြားပြည်သူတွေကိုဒုက္ခပေးနေတာတွေကိုဆက်မလုပ်ဖို့အကြိမ်ကြိမ်တားတာကိုမလိုက်နာပဲစစ်မှုရန်ဥပဒေကိုပြပြတသားပုံဖော်မယ်လို့ကြွေးကြော်နေလို့ရှင်းလင်းခဲ့တဲ့အကြောင်းလည်းသူကပဲဆက်ပြောပါတယ်။ပြစ်ခတ်မှုအပြီးညပိုင်းမှာအခင်းဖြစ်ရာနေရာကိုရဲတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်ရှိလာကစစ်ဆေးမှုတွေပြုလုပ်ပြီးဦးဖိုးဆောင်ရဲ့အလောင်းကိုလူနာတင်ကားနဲ့တည်ဆောင်သွားကြောင်းနတ်မောစစ်တပ်ခိတ်နိဗ္ဗန်လမ်းဆောင်အိုင်တပြုတ်လမ်းဆောင်နဲ့လေးမျက်နှာလမ်းဆောင်တို့မှာပိတ်ဆို့စစ်ဆေးမှုတွေပြုလုပ်ခဲ့ကြောင်းဒေသခံတွေရဲ့ပြပြချက်အရသိရပါတယ်။သူဟာစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကိုပြပြတသားပုံဖော်မယ်လို့ကြွကြော်ထားသူလည်းဖြစ်ကြောင်းဒေသခံကပြောပါရယ်။အဲ့ဒီပြစ်ခတ်မှုကိုပသိမ်ခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ဟင်းတရမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ပူးပေါင်းလုပ်ဆောင်ခဲ့တာပဲဖြစ်ပါရယ်ရှင်။
မန္တလေးကကြံမှာအထင်ကရတစ်ခုဖြစ်တဲ့ဈေးကျူသူတကြံမန်တပ်ဖွဲ့မွဲကိုဧပြီလ23ရက်မနက်8နာရီမှာပြုလုပ်ခဲ့တာမှာလူမစီကားခဲ့ဘူးလို့ဒေသခံတွေကပြောပါရတယ်။တိုင်းအဆက်ဝန်ကြီးတွေလုပ်ငန်းရှင်ကြီးတွေနဲ့နမဲကြီးအမှုပညာရှင်တွေအပြင်ဈေးကျူသူတွေရဲ့ဖျော်ဖြေမှုတွေကြောင့်အဲ့ဒီမန်တပ်ဖွဲ့မွဲလူစီကားခဲ့ပေမဲ့လည်းစစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းမှာဈေးအကျိုးတော်ဆောင်တဲ့ခရိုင်အုပ်ချုပ်ရေးမှုတွေပဲဖွဲ့မွဲကိုတက်ရောက်ခဲ့ပြီးတော့လူစီကားမှုလည်းမရှိတော့ဘူးလို့ဒေသခံတွေကသိရပါရတယ်။ဖွံ့ဖွဲကိုလာရောက်ဖျော်ဖြေတဲ့နမဲကြီးမြို့မငွေငန်းအလှပြရှင်လဲအပိကြည့်ရှုသူမရှိပဲဖျော်ဖြေသွားရပါတယ်။အဲ့ဒီမန်တပ်ဖွံ့ဖွဲမှာစစ်ကောင်စီအလို့ကြဆောင်ရွက်ပေးသူတွေနဲ့ဖိတ်ကြားထားသူတွေဂျက်ကားတွေနဲ့အလဲခိုင်းထားသူတွေပဲရှိပါတယ်။မန္တလေးကကြမှာစီကားလေးရှိတဲ့နေရာတွေဖြစ်တဲ့ကျုံပေတောင်တမန်နဲ့ကံပတ်လန်းတွေမှာလည်းလူနေပါနေတာပါ။မန္တလေးကကြမှာကားဆိုင်ကလေးနဲ့လဲမဲ့သူတွေဟာမဟာမြတ်မုဏိဖရာနဲ့မန္တလေးတောင်ချေကဘိုးဘိုးကြီးနဲ့နန်းမှာအန္တရာယ်ကင်းစေဖို့အတွက်မိမိတို့အသုံးပြုတဲ့ရင်တွေကိုကတော့ဥတိုက်ပြသကြတဲ့ဒလီလည်းရှိပါတယ်။အဲ့ဒီနေရာတွေမှာလည်းဥတိုက်ကတော့တဲ့ရင်တွေနဲ့ပါနေပါတယ်ရှင်။စကိုင်းတိုင်းကလေးမျိုးမြောက်ပိုင်းကပြင်းခုန်ကြီးကျေးရွာကိုစစ်ကောင်စီတပ်ကနှစ်ရက်ဆက်တိုက်မီးရှို့နေကြောင်းဒေသခံတွေနဲ့ကလေးမျိုးလူလူတိုက်ပွဲဥဆောင်ကော်မတီရှိကသိရပါတယ်။အင်အား300ပါစစ်ကောင်စီလမ်းကြောင်းဟာဧပြီလ23ရက်နေ့မှာပြင်းခုန်ကြီးကျေးရွာကိုမီးရှို့နေခဲ့တာဖြစ်ပြီးမီးလောင်တဲ့အိမ်အေအတွက်ကိုမသိရသေးကြောင်းဒေသခံကဆိုပါတယ်။ဧပြီလ12ရက်နေ့မနက်4နာရီဝန်းကျင်မှာလက်နက်ကြီးလက်နက်ငယ်တွေပစ်ဖောက်ကပြင်းခုန်ကြီးကျေးရွာအတွင်းစစ်ကြောင်းထိုးဝင်ရောက်ပြီးအဲ့ဒီနေ့ညနေ3နာရီမိနစ်40လောက်မှာရွာကိုမီးရှို့ခဲ့တာမှာနေအိမ်4လုံးမီးလောင်သွားကြောင်းသိရပါတယ်။ပြင်းခုန်ကြီးကျေးရွာမှာနေအိမ်300ကျော်ဝန်းကျင်ရှိပြီးလက်ရှိမှာစစ်ကောင်စီတပ်ကတပ်ဆွဲထားကြောင်းဒေသခံစီကသိရပါဗျ။ကလေးမျိုးမှာဧပြီလ5ရက်မှာထွက်လာတဲ့အဲ့ဒီစစ်ကောင်စီစစ်ကြောင်းဟာဆယ်ကျေးရွာကိုဝင်ရောက်ခဲ့ကအဲ့ဒီကျေးရွာအပါအဝင်အနီးမှာရှိတဲ့ကျေးရွာတွေကိုမီးတင်ရှို့နေတာဖြစ်ကြောင်းသိရပါဗျ။ပြီးခဲ့တဲ့မတ်လနဲ့အခုဧပြီလအတွင်းကလေးမျိုးနယ်မြောက်ပိုင်းမှာရှိတဲ့ပြင်းခုန်လေးပြင်းခုန်ကြီးဆယ်ကြီးကျောင်းတိုက်စတဲ့ကျေးရွာတွေကလူနေအိမ်တွေမီးရှို့ခံရတာကြောင့်အိမ်ခြေ300ကျော်မီးလောင်ဆုံးရှုံးသွားကြောင်းကလေးမျိုးလူထုတိုက်ပွဲဥဆောင်ကော်မတီတာဝန်ရှိသူကမစီမာကိုပြောပါရယ်ပြီးခဲ့တဲ့မတ်လ19ရက်နေ့ကနေ21ရက်နေ့အထိ3ရက်ဆက်ကစစ်ကောင်စီတပ်တွေဟာအင်ချီ300ရှိတဲ့ပြင်းခုန်လေးကျေးရွာကိုမီးရှို့ခဲ့တာကြောင့်အင်ချီ219လုံးပြကျခဲ့ကြောင်းအဲ့ဒီအဖွဲ့စီကသိရပါရယ်ဒါကြောင့်ပြင်းခုန်လေးကျေးရွာမှာလက်ရှိမှာ109အိမ်သာကျန်ရှိနေပြီးဒေသခံတွေမှလည်းစစ်ပီးတင်းရှောင်လျက်ရှိတယ်လို့ဒေသခံတွေကပြောပါရယ်ကလေးမြို့နယ်မှာဖေဖော်ဝါရီလအတွင်းကစတင်ဖြစ်ပွားခဲ့တဲ့စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြားဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းကလေးမြို့မြောက်ပိုင်းကျေးရွာတွေကထောင်နေချီရဲ့ဒေသခံတွေစစ်ပေးတိန်ချောင်လျက်ရှိကြောင်းကလေးမျိုးဒေသခံတွေစီကသိရပါရရှင်ကရနေပြည်နယ်ဘော်လခဲမြို့ကနေဖားဆောင်မြို့ကိုစစ်ကူလာတဲ့စစ်ကောင်စီစစ်ကြောင်းကိုတော်လင်ယူပောင်းတပ်ဖွဲ့တွေကကြားဖြတ်တက်ခိုက်ခဲ့တာမှာတရင်မှုအပါအဝင်စစ်ကောင်စီတပ်သား56ဦးဖမ်းဆီးရရှိပြီးလက်နက်ခဲယံတွေလည်းတင်ဆက်ရရှိထားတယ်လို့ရှီရန်သတင်းရင်းမြစ်နဲ့ကရနေပြည်လူမျိုးပေါင်းစုံပြည်သူ့လူမျိုးရေးတပ်ဦးကလလတာစီကသိရပါရပေါ်လခဲကနေစစ်ကြောင်းထိုးလာတာဖြစ်ပြီး109ယောက်မှ9ယောက်ပဲလွတ်သွားတဲ့အကြောင်းကလလတကဒုတရင်မှု1ယောက်ကမင်းစမကိုပြောပါရယ်အင်အား109ဦးပါတဲ့စစ်ကောင်စီစစ်ကြောင်းကိုတော်လင်ပူမောင်းတပ်ဖွဲ့ကဧပြီလ17ရက်နေ့မှာကြားဖြတ်တိုက်ခိုက်ခဲ့တာမှာ56ဦးအရှင်ဖမ်းမိပြီး9ဦးလွတ်မြောက်သွားကကျန်တဲ့သူတွေမှာတိုက်ပွဲအတွင်းမှာသေဆုံးသွားပြီဖြစ်တယ်လို့သိရပါရယ်အဲဒီစစ်ကြောင်းမှာစာကာခါနှစ်လက်အောက်ခံတရင်တွေနဲ့တမ66လက်အောက်တရင်ကစစ်ကောင်စီတပ်သားတွေအပါအဝင်အရာရှိအဆင့်တွေပါပါရှိတယ်လို့သိရပါရယ်လက်ရှိမှာဖားဆောင်မြို့တွေကိုစစ်ကောင်စီလက်လွတ်ထားပြီးဖားဆောင်အခြေဆိုင်ခလာရ134နဲ့ခလာရ135တပ်စခန်းနှစ်ခုပဲကျန်ရှိနေပြီးတော့အဲ့ဒီစခန်းတွေရဲ့ကာကင်းစခန်းတွေကိုလည်းတော်လင်းရင်တပ်ဖွဲ့တွေကသိမ်းယူထားနိုင်ပြီဖြစ်တယ်လို့ဖားဆောင်တိုက်ပွဲကရဲဘော်တယောက်ကပြောပါရယ်ဖားဆောင်မြို့မှာရဲစခန်းနဲ့ဌာနဆိုင်ရာရုံးတွေမှာတော်လင်းရင်တပ်ဖွဲ့တွေကနေရာယူထားပြီးစစ်ကောင်စီတပ်ဆွဲရာဇေဒီကုံပါပူဇေဒီကုံနဲ့ရဲစခန်းတတာစစ်စေးရေကိန်းနှစ်ခုမြို့နယ်ခန့်မှာထိထားမော်ချီစစ်စေးရေကိန်းနဲ့မော်ချီကုန်းစခန်းတွေကိုသိမ်းပိုက်ထားနိုင်တယ်လို့ကရနီအမျိုးသားများကာကွယ်ရေးတပ် KNDF ကမတ်လ23ရက်နေ့မှာထုတ်ပြန်ထားပါတယ်။ဖားဆောင်မြို့ကိုပြီးခဲ့တဲ့ဖေဖော်ဝါရီလ28ရက်နေ့ကစပြီးပူပေါင်းတပ်ကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့ဒီကနေ့အထိတိုက်ပွဲဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်။ဖားဆောင်မြို့နယ်ဟာကရနီတော်လင်းရေးတပ်ဖွဲ့တွေထိန်းချုပ်ထားတဲ့မဲဆဲမြို့နယ်ထိဆက်နေပြီးလက်ရှိမှာဖားဆောင်မြို့ကိုအလုံးစုံသိမ်းပိုက်နိုင်ဖို့အတွက်တော်လင်းပူပေါင်းတပ်တွေကကြိုးပမ်းနေခဲ့ကြပြီးတော့ခရင်နေလည်းလိုအပ်လျက်ရှိပါတယ်။စစ်ကောင်စီဘက်ကလည်းဖားဆောင်မြို့လက်မလွတ်ရေးအတွက်အပြင်းထန်ခုခံနေတယ်လို့သိရပါတယ်။ကရနီပြည်နယ်မှာ7/7စစ်စင်ရေးအတွင်းမဲဆဲ၊ဒီမော်ဆို၊ရွာသစ်၊ရှာတော်၊မော်ချီ၊မိုးပြေ၊နမ်းမဲခုံစတဲ့မြို့တွေကိုသိမ်းပိုက်ထားနိုင်ပြီးတော့တန်လွင်အရှိကျန်ဒေတာနဲ့ထိုင်းကရနီနယ်ဇက်တလျှောက်ကိုတော်လင်းရေးတပ်ဘက်ကအလုံးစုံတိုက်ချုပ်ထားနိုင်တယ်လို့ KNDF ပြန်ကြားရေးတာဝန်ရှိသူကမစ္စမာကိုပြောကြားထားပါတယ်ရှင်
ပြည်တွင်းသတင်းတွေကိုကျူးချန်နဲ့အတူတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတပတ်တွင်းကထူးခြားနိုင်ငံတကာသတင်းတချို့ကိုကောက်နှုတ်ထုတ်လွှင့်သွားမှာပါဒီသတင်းတွေကိုတော့ကိုနေဦးမောင်ကပြောပြပေးမှာပါရှင်မျိုးတော်အတွက်ဘေကျင်းကပြဋ္ဌာန်းထားတဲ့မျိုးသားလုံခြုံရေးဥပဒေအောက်မှာပထမဆုံးအဖြစ်နဲ့ခွဲထွက်ရေးလှုံ့ဆော်မှုဆွဲချက်နဲ့နိုင်ငံသားနှမျိုးခံယူထားသူပေါ်တူဂီဇာတိဟောင်ကောင်မျိုးသားတို့ကိုဧပြီလ17ရက်ကြာသပတေးနေ့ကထောက်တန်း5နှစ်ချမှတ်လိုက်ပါတယ်ဝန်ကင်ချောင်းခေါ်ဂျိုးဆက်ဂျွန်ဟာဖေဖော်ဝါရီလရုံးချိန်အတွင်းသူ့ကိုယ်သူပြစ်တင်အခြေဆိုင်ဟောင်ကောင်လွတ်မြောက်ရေးပါတီရဲ့ဥက္ကဋ္ဌဖြစ်ကြောင်းနဲ့အပြစ်ရှိကြောင်းဝန်ခံခဲ့ပြီးပါတီရဲ့ online platform 6ခုအတွက်စီမံခန့်ခွဲသူလည်းဖြစ်ကြောင်းသိရှိရပါတယ်။လူသိနေတဲ့အဖွဲ့ရဲ့ရည်မှန်းချက်တွေထဲမှာတရုတ်နိုင်ငံကဟောင်ကောင်ကိုတရားမဝင်သိမ်းပိုက်ထားမှုကိုကြေညာဖို့ဟောင်ကောင်ကိုတပ်ဖွဲ့ဝင်တွေဆေလွတ်ပေးရန်ဂျီဒိန်နဲ့အမေရိကန်တို့ကိုအကူအညီတောင်းဖို့နဲ့ဒဏ္ဍာဟာယနိုင်ငံများအဖွဲ့ရဲ့လွတ်လပ်သောအဖွဲ့ဝင်နိုင်ငံဖြစ်ရေးတောင်းဆိုဖို့စတာတွေပါဝင်ကြောင်းတရားရုံးကပြောပါတယ်။ပါတီရဲ့ social media platform ပေါ်ရှိ post ပေါင်း42ခုဟာခွဲထွက်ရေးလှုံ့ဆော်မှုပြစ်မှုမြောက်ကြောင်းဆွဲချက်တင်ခံရပြီး၎င်း post တွေထဲမှာနိုင်ငံသားတက်တွေဝင်ရောက်ဆွက်ဖက်ပေးရေး online တောင်းဆိုစာတွေနဲ့ဟောင်ကောင်အတွက်စစ်တပ်တည်ဆောက်ရေးအများပြည်သူဆိုင်ရာရန်ပုံငွေထူထောင်ဖို့တွေပါဝင်ပါတယ်တပတ်တွင်ကထူးခြားနိုင်ငံတကာသတင်းတချို့ကိုကိုနေဦးမောင်ကတင်ဆက်ပေးခဲ့တာပါဆက်လက်ပြီးမဟာသင်းချံကာလာရောက်ရှိပြီဖြစ်တာကြောင့်တော်လိုင်းကြီးတက်ဖွဲ့ဝင်တွေရဲ့သင်းချံတန်ချက်ကိုတင်ဆက်ပေးချင်ပါတယ်စကိုင်းတိုင်းစားလင်းကြီးမြို့နယ်ကဟီရိုဖိုက်တာအထူးတပ်ရင်းကတက်ဖွဲ့ဝင်တွေကသူတို့ရဲ့ရေးဖွဲ့တည်ဆက်ထားတဲ့တော်လိုင်းသင်းချံတန်ချက်ကိုပေးပို့ထားတာပဲဖြစ်ပါတယ်နားဆင်ကြပါရှင်ရဲတော်တို့ကြီးဒါဘာသာချင်းလဲဗျမာမိုးတို့လာကြည့်ပြီအာနာရှင်မကြောက်ဘူးတော့ကြပြည်သူသားကောင်းရဲဘော်တွေဘေးပြားတွေဝေးကြစေကပြည်သူအလုံးချမ်းပါစေဘေးပြားတွေဝေးကြစေကသမာမိုးတို့ပို့မြစ်တာအတားရေတို့ဟင်းကြစေကတော်လန်တကြနှစ်သစ်မှာလူရဆန်ကပြေးကြစေကပြည်သူအလုံးပါဝင်လို့တော်လန်သိတဲ့စီတွေသာတို့တော်လန်စီတဲ့စီတွေသာတို့တော်လန်ရေကတို့ကောင်းမြောက်ဖို့ကာဝယ်နိုင်တာတို့ရဲမော်ပဲသူတို့ရဲ့ဘောထား
ိုက်တော့ပြည်သူတွေပဲဒီပေါ့သားဗျာပြည်သူတွေပဲဒီပေါ့သားဗျာခိုင်ငယ်ရေးကိုခုတော့လောက်ကော်လည်းရေးကိုမြန်မလုပ်ခဲ့ကော်လည်းရေးကိုမြန်မလုပ်ခဲ့ကြိုးတဲ့ခါတော့ပြည်သူဝေအားတော့ခုထမ်းမတဲ့တကယ်ချစ်ဆက်ချီးပီထက်ဤသူသားကောင်းညီနောင်များကိုအမှန်တော့ဖို့ရုံးမဲ့ကြောင့်မှတော်လည်းအောင်ကြောင့်တရားရည်ရဲ့တော်လည်းအောင်ကြောင့်တရားရည်ရဲ့ကိုယ်တော်တော့ဘုရားစီးပြီးသွားကြမယ်ကြာတော့စီးပြီးသွားကြမယ်ကြာတော့စီးပြီးသွားကြ
ပြည်သူများရှင်ຫນွေဥတော်လည်းရေး၃နှစ်ကျော်လာခဲ့ပါပြီကျမတို့မြန်မာနိုင်ငံကြီးမှာ၃နှစ်တာကာလအတွင်းအကျန်းဖက်စစ်တပ်ရဲ့မတရားဖမ်းဆီးခြင်းကိုခံထားရတဲ့ရဟန်းရှင်လူကျောင်းသားပြည်သူပေါင်း၂000ကျော်ခန့်ရှိပြီဖြစ်ပါတယ်လူမဆန်တဲ့စစ်တပ်ဟာအပြစ်မဲ့ပြည်သူပေါင်း၆000ရှစ်ကျော်ခန့်ကိုဖမ်းဆီးနှိပ်စက်တပ်ဖြတ်ခဲ့တယ်လို့ပြည်သူလူထုရဲ့အိုးအိမ်ပေါင်း၈000ဝန်း
ွေဦးတော်လှန်ရေးအမြန်ဆုံးပြီးမြောက်အောင်မြင်နိုင်ဖို့မိမိတို့တက်ဆွမ်းတဲ့ဘက်ကနေအားသွန်ခွန်ဆိုင်တော်လှန်ကြပါလို့ကျမတို့တမမိုးတန်ကျက်အဖွဲ့ကနေတိုက်တွန်းနှိုးဆော်လိုက်ရပါတယ်ရှင်။ဟိုက်ဆိုကြောင့်သာပေါင်းနေပြီဘီကဝင်းကျက်မှာကြွယ်ဝင်တော်လန်သိညာတန်ချက်ကိုနားဆင်ခဲ့ကြရတာပါဆက်လက်ပြီးအပတ်စဉ်ကဏ္ဍအဖြစ်တန်ဆင်ရေးအစီအစဉ်ကိုနားဆင်ကြပါမယ်ဒီအစီအစဉ်ကိုတော့တန်ဆန်နဲ့အတူတော်လန်ရင်ညီကိုမောင်နှမတွေကစူးစီးတင်ဆက်ပေးထားတာပဲဖြစ်ပါတယ်နားဆင်ကြပါရှင်မင်္ဂလာပါ။တန်ဆင်းရဲ့လိုင်းလိုင်းမောအင်္ဂလိပ်ကနေကြိုဆိုပါရစေ။ချစ်တွေ၊ဧပြီလ13ရက်နေ့ဆိုရင်စစ်တပ်ကမတရားအနာလုထားတာရပ်ပေါင်း 1168 ရက်ရှိသွားပါပြီ။ဒီနေ့ဒီတော်လှန်လက်တွေမြင်းမြဲတွဲထားပြီးတဲ့ချစ်တို့အားလုံးကိုလေးစားကျေးဇူးတင်ပါတယ်။ဘေးမတိရမခဖို့လည်းအမြဲတမ်းမြတ်တာဖို့ဆုတောင်းပေးနေပါတယ်။ချစ်တွေဒီနေ့ကတကြံအကြုံနေနော်။
အရင်တော့ဆိုရင်ဧပြီလအစလောက်ကလေးကတကြံငွေတက်တွေရနေပြီတကြံကြလို့ရှင်ဘာလို့ကြမလဲဆိုတာတွေးပြောနေကြပြီရေကစားဖို့အခဲထားတဲ့သူတွေကလည်းဘယ်မှာဘလို့ကစားကြမယ်ပေါ့နောက်ပြီးနားဖို့ပြင်နေတဲ့သူတွေကလည်းဘယ်သွားကြမယ်ဘာလို့စားကြမယ်ဆိုပြီးပြောကြဆိုကြနေပြောခဲ့ကြပါတယ်နော်တချို့ဆိုရင်လည်းဗုဒ္ဓဘာသာဝင်နေဆိုလို့ရှိရင်တရားစခန်းဝင်ဖို့ပြင်နေသူတွေကပြင်နေနေရနေမြို့မှာလာပြီးတော့အလုံးလုံးနေတဲ့လူတွေဆိုရင်လည်းနေပြန်ပြီးတော့မိသားစုနဲ့အေးအေးဆေးဆေးတွေ့ဖို့စီစဉ်နေသူကစီစဉ်နေနှစ်သက်ခုပိတ်ရက်အတွက်အစီအစဉ်ကြီးဆွဲပြီးတော့ပြောနေကြတဲ့အချိန်မျိုးပေါ့အခုတော့စစ်အာဏာရှင်တွေကတိုင်းပြည်တစ်ခုလုံးတောကအပူမီးတွေလွှမ်းအောင်လုပ်ထားတာဆိုတော့လူတွေကပျော်စရာအစ်စ်ရဲ့အရာတောင်မခံစားရတာကြားပြီးတကြံဆိုတဲ့အတန်ကြားတာနဲ့အလိုလိုပြောလာတဲ့ခံစားချက်ဆိုတာလေမိကျင်တလိုလိုတောင်ဖြစ်နေပြီချစ်တို့ပွဲတော်ဆိုတာမိစာအရေးဆိုးကနေလွတ်လွတ်ငင်ငင်ရှိမှတကယ်ကိုပြောစရာကောင်းပြီးတော့အတိတ်ပဲရှိတဲ့ပွဲဖြစ်မှလीနော်အခုကြတော့လမ်းဘဝပြည်သူသွေးတွေကိုရေးဆေးချပြီးအတင်းလှုပ်ဆက်ဆင်ထားတဲ့ပွဲတွေကိုမြင်နေရတာ၃နှစ်တောင်ရှိသွားပြီအခုလေအဖက်ဖက်ကနေဒုက္ခများနေတဲ့ပြည်သူတွေဇီကနေပတ်စံကိုတဲ့ယူဖို့ပွဲတွေလုပ်နေတာတွေမင်္ဂလာမဲ့နေတဲ့တကြံပွဲကိုအတင်းကျင်းပဖို့လုပ်နေတာတွေတွေ့နေရတယ်။သူတို့အဖတွေခေါင်းပေါ်ဒရုန်းနဲ့တဝဲဝဲဖြစ်နေတဲ့အချိန်မှာတော့အတင်းကာရောရေးပွဲခံဖို့လုပ်နေတဲ့သူကလည်းမနှင်းဘူးနော်။ဒီတော့တန်စင်တို့တော်လှန်ပြည်သူတွေကလည်းတမိုင်းပေးတောင်းဝန်အတိုင်းအဲ့ဒီလိုလူတွေကိုအဖက်မလုပ်ပဲပြက်ပြက်သားသားလုပ်နိုင်ရမယ်။အဲ့ဒါကိုမှတန်စင်ရဲ့တခါတလေ stress short ချဖို့အတွက် entertainment လေးတော့ပေးခံစားပါအောင်ဆိုပြီးတော့ပြောချင်နေဆိုရင်ဟိုးအစကတည်းကအခုချိန်ထိတော်လန်ရေးစိတ်တက်တစက်မှမလျော့ပဲပြည်သူတွေဘက်မှရက်တည်ခဲ့တဲ့အမှုပညာရှင်တွေရဲ့ပွဲတွေကိုအားပေးဥပမာ April 9ရက်နေ့ကလုပ်ခဲ့တဲ့ကိုလင်းလင်းရဲ့ authentic live concert လိုမျိုးပေါ့ချစ်တော်ကြည့်ပြလိုက်ကြသေးလားတန်စင်ကတော့အဲ့ဒီပွဲကိုအားပေးလိုက်တယ်အဲ့ဒီပွဲအတွက်လက်မှတ်တွေကိုကိုလင်းလင်းတို့မှန်းထားတာထက်အများကြီးပို့ပြီးတော့အားပေးကြတယ်တဲ့လက်မှတ်2000ကျော်ရောင်းရတယ်တဲ့ဒါကိုကြည့်လို့ရှိရင်ပြည်သူတွေကပြည်သူဘက်ကိုမျက်နှာမို့တဲ့အမှုပညာစစ်စစ်ကိုဘလောက်ထိတန်ဖိုးထားကြလဲဆိုတာသိသားတယ်နော်ကိုလင်းလင်းရဲ့အဲ့ဒီပွဲမတိုင်ခင်မှာမချစ်သူတွေကပွဲလက်မှတ်တွေရောင်းရင်းနဲ့အခုလက်ရှိအမှုပညာသမားတွေနဲ့ပတ်သက်တဲ့သူ့ယဉ်နေရစကားလေးတွေကို page မှာတင်ထားတယ်ချစ်တော်တန်စင်ဖတ်ပြမနော်ဖေဇာလူမန်းတိစကလေးကဖေဖေကြောင့်အမှုပညာအတိုင်းဝန်းထဲမှာကြီးပြင်ခဲ့ရသူပါဖေဖေကအမှုပညာသိမ့်မြန်လို့အမှုပညာသမားတွေပေါ်စေရနာမေတ္တာလွန်ခဲ့တဲ့သူပါပါရမီကံနေပြီးဝါသနာပါလွန်းတဲ့ကိုအစိုးရတယောက်ဖြစ်လာတာဖေဖေကျေးဇူးတွေကြောင့်ပြီးတော့ထရီဇာကိုတိတ်ချစ်လွန်းတဲ့ကြီးကြီးလေးတွေကြောင့်ဟာပါထရီဇာဘဝတခြားအမှုပညာသမားတွေဆိုတိတ်ချစ်တိတ်ထင်ကြီးတိတ်လေးစားခဲ့ရတယ်ဆိုလည်းမမှားဘူးကြီးပြင်ခဲ့ရတာလည်းသူတို့နဲ့ဆိုမမှားဘူးSocial circle တဝင်းလုံးကဂီတသမားတွေကြီးပဲ။အခုတော့လေတခါတခါစုတ်တတ်တတ်နဲ့ဘာကြောင့်ယက်တီမှုတွေတံပိုးထားမှုတွေမမာထန်ရတာလဲလို့ကိုချစ်ခင်လေးစားရတဲ့သူတွေအာနာရှင်ရဲ့စိန်ခေါ်ခံရမှုတွေကိုအရှုံးပေးဝဆင်းသွားတာတွေ့တော့နှမျောမိတယ်။ချစ်တာတတ်တတ်ရံငါပြက်ဆဲသွားရတာတွေကတတ်တတ်ပေါ့။အမှုပညာမာနတွေသစ္စာတွေမပြက်ပြဲတီးရှိစေခြင်းရောအတ္တတခုမျှတာပေါ့လေတခါကတိတ်ဆိတ်ခြင်းဖြင့်တခါကငတ်မွတ်ခြင်းဖြင့်တခါကဒုက္ခများဖြင့်တခါကပျော်ရွှင်ခြင်းဖြင့်တခါကအင်အားများဖြင့်အမှုပညာရှင်တွေဟာရှင်သန်လို့ရတယ်ဆိုတာအမှုပညာတွေနဲ့တော်လှန်လို့ရတယ်ဆိုတာဒီ soft weapon တွေဟာအာနာရှင်ရဲ့အကြောက်တရားဆိုတာကဲပါခဏရင်းနေတွေ့မယ်နီယွန်မီးတွေချယမကာတွေမရှိဘူးကြောရုံမဲ့တွေမရှိဘူးအမှုပညာတွေရှိမယ်ချစ်ချင်းမေတ္တာတွေတွေ့မယ်တခါကခံစားရင်ခံစားသလောက်ဖွင့်ဟမရတဲ့နာကျင်မှုတွေတိမ့်ထားရင်တိမ့်ထားသလောက်တယောသံတစ်ချက်စာသားတစ်ချောင်းမှာအမှတ်တမဲ့မျက်ရည်ကျရင်လည်းကျမိမယ်ပေါ့With love and peace, Trisa. Chitoe, Yamongwe dwa lout de so bime di pwe ya de ke o a nit ta ra pye de pwe lo pyo lo ya de. Online ya ni chi ya de so bime le le pwe a sa a so de ke o live chi ni ya de lo be. Naw pi ro pwe ma tan bo shi de lu da ri le sa ya de sait tha ri
ြည်သူအပေါ်ထားတဲ့သစ္စာတရားတွေကိုမြင်တွေ့ရတယ်။ကိုလင်းလင်းရဲ့ပွဲမှာအဲဒီလိုချစ်ဖို့ကောင်းတဲ့သူရဲကောင်းတွေကိုတနေရာထဲမှာအများကြီးတစုတဝေးနဲ့တွေ့လိုက်ရတယ်။တန်စစ်မှလေးတချင်းတွေနားထောင်ရင်းနဲ့မျက်ရည်ဝဲမိတာလဲအချိန်ချင်းပဲ။ချက်သိမ်းထမိတာလဲအချိန်ချင်းပဲ။ခံစားချက်အရသာအစုံကိုအပြည့်အဝပေးနိုင်တဲ့ပြည်သူအတွက်အနုပညာစစ်စစ်မိစ္ဆာအရေးကနေလွတ်လွတ်ကင်းကင်းရှိတဲ့ပွဲအားလုံးတိတ်ကိုကြည်နူးဖို့တိတ်ကိုချစ်ဖို့ကောင်းတဲ့ပွဲဒီလိုရင်းမြင်ရလေလေအနုပညာရှင်စစ်စစ်တွေရဲ့ပွဲတွေကိုမြမပြည်အနှံ့မှာလွတ်လွတ်လပ်လပ်ပြန်ပြီးတော့မြင်ကျင်တဲ့စိတ်တွေလည်းတဖွာဖွာပေါ်မိရဲ့စကားစားတော့တိုင်လို့ပြီးတော့စကားစားဆောက်ပေးတဲ့စင်ပေါ်မှာတက်ပြီးနေရာယူနေကြတဲ့အနုပညာရှင်ပါဆိုတဲ့သူတွေကိုကြည့်ပြီးတော့ပြည်သူအနုပညာရှင်တွေအစားခံပြင်းစိတ်လည်းဖြစ်မိတယ်အနုပညာရှင်တွေမှမဟုတ်ပါဘူးnon cdm တွေတို့နောက်ကြောင်းဆက်တက်နေတဲ့သူတွေတို့အနေလွတ်ယုံလေးလုတ်ပြပြီးတော့အဘကိုသွားသွားမပြီးအခွင့်ကောင်းယူနေတဲ့သူတွေကိုတွေ့ရင်လေတရုတ်ခွဲလို့မရတဲ့ဒေါသစိတ်ဝမ်းနည်းစိတ်တွေဖြစ်မိတာအမှန်ပဲအထူးသဖြင့်အရင်တော့နီးနီးကပ်ကပ်ရင်းနှီးခဲ့ဘူးသူတွေကအခုချိန်အထိအမှန်ကိုမမြင်ပဲဘာမှလမ်းစဉ်လိုက်နေတာကိုမြင်လို့ရှင်လေပိုဆိုးတယ်တိလားဒါဟာအမှန်တရားဘက်ကိုရက်ဖို့ရွေးချယ်ခဲ့တဲ့တော်လှန်ပြည်သူတိုင်းတစ်ကြိမ်လောက်တော့ကြုံဘူးတဲ့ခံစားချက်မျိုးဖြစ်မဲ့တင်နေဟရေသေးလေးတွေကိုတော့အပြစ်မဆိုဘူးနော်တချို့ဆိုရင်ရေပေါ်စီလိုမြင်ရပေမဲ့နောက်ွယ်ရန်ညီလှောက်ရှားနေတဲ့သူတွေလည်းရှိတော့သူတို့ကတော့အပြစ်မပြောပါဘူးလို့ကဲအခုတော့တန်စင်တို့ရဲ့ဆရာဖြူကကိုလင်းလင်းရဲ့သဝေးဇလန်နေရာစကလုံးလေးကိုတုံးပြီးတော့တန်စင်တို့အတွက်အတွေးလမ်းပြထားတာလေးကိုနားထောင်ကြည့်အောင်နော်ကိုယ်တိုင်ရွေးရတဲ့လမ်းကိုယ်တိုင်ရှောက်မိုက်တည်လမ်းဘာမှကြောင်းပြဆက်သိမ့်မတူကိုလင်းလင်းရဲ့မန်ပါပြီးအင်မတန်မှလည်းအထိတ်ပဲရှိတဲ့စာသားတွေဖြစ်ပါတယ်ဒီဘက်နောက်ပိုင်းမှာကျွန်တော်နဲ့ရင်ပတ်ချင်းခံယူချက်ချင်းတူတဲ့သူတွေနဲ့စကားတွေပြောဖြစ်တယ်ရင်ဖွင့်တာတွေနားထောင်ပေးဖြစ်တယ်စစ်ခွန်အားတွေပေးဖြစ်တယ်အဲ့ဒီမှာကျွန်တော်ဘာသွားတွေ့ရလဲဆိုတော့ကျွန်တော်တို့ကိုအဓိကနှိပ်စက်နေတဲ့ပြဿနာတစ်ခုက social comparison လို့ခေါ်တဲ့သူတစ်ပါးနဲ့နှိုင်းယှဉ်မှုဖြစ်ပါတယ်တခြားရွယ်တူလူငယ်တွေနိုင်ငံခြားထွက်သွားတာတက္ကသိုလ်တက်နေတာမြင်ရတဲ့ပါအချိန်ကလုတ်ဖို့ခံပတ်ဟောင်းတွေရာထူးတိုးသွားတာဘွဲတွေရောက်ကြားသိရတယ်ပါတခြားလူတွေအင်ဝဲလိုက်တာလုတ်တဲ့အောင်မြင်နေတာတွေ့ရတယ်ပါအနေနဲ့အများတော့ကျွန်တော်တို့စိတ်မှာသင်ငယ်မှုတွေအမလို့အမရဖြစ်မှုတွေအလိုမကျမှုတွေဖြစ်ကြရပါတယ်ဒါဖြစ်ဟုတ်ပြီးမင်းတို့ရောသူတို့လိုလိုက်လို့မလားလို့မင်းရင်လုတ်မှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပြည့်ပြည့်ဝဝပြောရမှာမဟုတ်တာဒေသနေလို့ပါပဲလူတွေဟာကိုယ့်ရဲ့တန်ဖိုးထမှုပုံမှုတည်ပြီးရွေးချယ်မှုတွေလုပ်နေကြဖြစ်ပါတယ်။တန်ဖိုးထမှုမတူရင်ရွေးချယ်မှုကလည်းဘလို့နည်းနဲ့မှမတူနိုင်ပါဘူး။ဒါကြောင့်ကိုယ်ကဒါကိုယုံကြည်တဲ့အတွက်ဒီလမ်းကိုရွေးတယ်၊ကိုယ်တိုင်းရှောက်တယ်၊ကြုံရသမျှအခက်အခဲလောကဓာတ်တွေကိုကြံ့ကြံ့ခံရင်ဆိုင်။ဘသူအတွက်လဲလို့မင်းရင်နောက်မျိုးဆက်အတွက်တို့၊တိုင်းပြည်အနာဂတ်အတွက်တို့၊ Federal Democracy ရဖို့အတွက်တို့စသဖြင့်ရှင်းပြတတ်ကြပါတယ်။တကယ်တမ်းတည်တည်ဆဲဆဲစဉ်းစားကြည့်ရင်တော့အဲ့ဒီအကြောင်းပြချက်ကချက်တွေကဒုတိယ၊တတိယ၊စတုတ္ထစသဖြင့်ဖြစ်နေတဲ့တကယ်တော့ကျွန်တော်တို့ဒါတွေလုပ်နေတာသူအတွက်မှမဟုတ်ပါဘူး။ဘာအတွက်မှမဟုတ်ပါဘူး။ကိုယ့်ကိုယ်ကိုကြည်ညိုခြင်းလို့လုပ်နေတာပဲဖြစ်ပါတယ်။အဲ့လိုမျိုးရှင်းရှင်းပြတ်ပြတ်တွေးလိုက်တဲ့အခါဒီများနဲ့နိုင်ရှင်ပြီးပြီးစိတ်ပြတ်အာရုံနဲ့တည်တည်တတ်တတ်နေတော့ပါတယ်။ဒီလမ်းကိုရှောက်ဖို့ဘယ်သူမှအတင်းရိုက်နှက်ပြီးခိုင်းစေခဲ့တာမဟုတ်ပါဘူး။ကျွန်တော်တို့ကိုယ်တိုင်ရွေးချယ်ထားတဲ့လမ်းဖြစ်ပါတယ်။မပင်ပန်းဘူးမခက်ခဲဘူးထင်လို့ရှောက်ခဲ့ကြတာပေါ့။ကြံတမ်းမယ်ဆိုတာတည်တည်ချင်းနဲ့ရှောက်တဲ့နဲ့ရှောက်ခဲ့ကြတာပါ။ဘာအတွက်ကြောင့်မှစိတ်ပြတ်အာရုံနဲ့ဆင်းရှိပါ့။ချစ်တို့ရေမချက်သူဝေရောဒေါက်တာဖြောတီဟာရောအတွေးလမ်းပြပေးသလိုပဲတန်စင်တို့အားလုံးကဒီတော်လှန်ရေးလမ်းကိုဘဲသူဘဲဝအတွက်ဆိုတာထက်ကို့အတွက်ကိုတိုင်ရွေးပြီးတော့ရှောက်ခဲ့ကြတာပဲနော်အခုလိုတကြံကာလရောက်တဲ့အခါအရင်တုန်းကပြောခဲ့ရတာလေးတွေကိုတန်တားမိတာမတွေ့ရတာကြားတဲ့မတွေ့ရတော့တဲ့မိသားစုတွေမိတ်ဆွေတွေကိုလွမ်းမိတာရှိမယ်အဲ့ဒီလိုတွေထပ်မဖြစ်ရအောင်ဆိုရင်တော့ဒီတော်လှန်ရေးလမ်းရဲ့ပန်းနိုင်ကိုအဆုံးအထိရအောင်တွားဖို့ပဲရှိပါတယ်လေးချိန်မြောက်ကြုံရတဲ့တော်လှန်တဲ့ကြံမှာစိတ်တွေမထွေပဲလှုပ်တင်တာကိုဆက်လုပ်ကြဖို့အတွေးလမ်းပြပေးမယ်စာလေးတစ်ပုဒ်ထပ်ပြီးတော့မျှဝေပေးခြင်းပါတယ်တော်လှန်ပြည်သူတွေကိုစာတွေရေးပြီးအင်အားပေးလေးရှိတဲ့ကိုမိုးခါရဲ့မတ်လ21ရက်နေ့ကရေးထားတဲ့စောင်းမတွေရပါတကြံပြီးရင်ဘာဖြစ်မလဲဆိုပြီးစိတ်ဆင်းရဲနေတဲ့သူတွေဘာလုပ်ရမယ်မှန်းမသိသေးလို့လမ်းပြောင်းနေတဲ့သူတွေအတွက်ဆိုတဲ့အပိုင်းလေးကိုကိုနှွေးလင်းဟန်ကဖတ်ပြပါမယ်အာနာရှင်တွေအုပ်ချုပ်နေသည်မြဘယ်အရာကိုမှပုံသေးကားချက်တွက်လို့မရဘူးဆိုတာကိုရှင်းပြနေတာပါအာနာရှင်စနစ်ရဲ့စိုးကြိုးတွေကိုမီးမောင်းထိုးပြနေတာဖြစ်ပါတယ်
အာနာရှင်တွေထုတ်တဲ့အမိတ်ဆိုတာတနက်ပြောင်းသွားမှာပဲတည်တာတရားဥပဒေနဲ့အညီမဟုတ်ပါဘူးတကယ်တော့စစ်မှုမထမ်းမနေရဥပဒေဆိုတာအာနာရှင်စနစ်ရဲ့စိုးမှုတွေကတခုသာဖြစ်ပါတယ်အာနာရှင်စနစ်မှာဒီထက်စိုးရတာတွေအများကြီးမှအများကြီးပါပဲကိုကပြည်တွင်းမှာမဟုတ်လို့နိုင်ငံသားရောက်နေလို့ဆိုပြီးလွတ်ပြီးကျွတ်ပြီးတော့မထင်လိုက်ပါနဲ့ကဘာကြီးရဲ့ဘယ်နေရာကိုပဲရောက်မြန်မာနိုင်ငံသားဖြစ်နေတဲ့၍အာနာရှင်တွေအုပ်ချုပ်နေတဲ့၍အခုလိုမျိုးဒုက္ခတွေအခုထက်ဆိုးရတဲ့ဒုက္ခတွေကိုခါစီပြီးခံနေကြရအောင်မှဖြစ်ပါတယ်။ဒါကြောင့်မို့လေတော်လန်ရေးမြန်မြန်အောင်မှုလို့တော်လန်ရေးမြန်မြန်အောင်မှုစူးစမ်းကြရမယ်လို့ပြောနေတာဖြစ်ပါတယ်။တော်လန်ရေးအချင်းကြလာလေးလေတိုင်းပြည်နဲ့ပြည်သူသာနာလီပါပဲ။လက်တဆုပ်စာလူတစုကတော့ကောင်းစားမှာပေါ့လေ။စိတ်ဆင်းရဲနေတဲ့သူတွေဘာလို့ရမယ်မှမသိသေးလို့လမ်းပြောင်းနေတဲ့သူတွေကိုအကြံပြုချင်တာကအတ္တဟိအတ္တနောနာထောမိမိကိုယ်ကိုယ်သာကိုးကွယ်ပါလို့ပဲပြောချင်ပါတယ်ဟုတ်တယ်ကိုအားကိုကိုးမှပဲရမှာဘသူကမှအားကိုးနေလို့မရဘူးဘသူကမှအပြစ်တင်နေလို့လည်းမရဘူးအပြစ်တွေတည်ုံနဲ့ပြဿနာတွေပြေလည်သွားမှမဟုတ်တာအဲ့တော့တပထမဦးစားပေးအနေနဲ့အသက်ရှင်သန်မှုဘေးကင်းဖို့စီစဉ်ပါဆောင်ရွက်ပါအသက်ရှင်နေသင့်ရင်ကျန်တာတွေဆက်လုပ်လို့ရတယ်ဆုံးမြတ်ချက်ကိုမြန်မြန်ချတရားရာဂိုင်းတို့အကောင်းကြီးကြီးဖြစ်လာဖို့တော့ဒီအချိန်မှာမမျှော်လင့်ပါနဲ့အဲ့ဒါဆိုဆုံးမြတ်ချက်ချဖို့ခြိတုံချတော့မဖြစ်တော့ဘူး2ဘေးကင်းသွားပြီဆိုတာနဲ့ရေရှည်စားဝတ်နေရေးအတွက်ပြင်ဆင်ပါဒီအချိန်မှာချမ်းသာဖို့မတွေးနိုင်အောင်အနာဂတ်အကြောင်းအများကြီးမစဉ်းစားပါနဲ့အောင်လက်ရှိပစ္စုပ္ပန်ကိုသာအာရုံစိုက်ပါ focus ချပါကိုဘွားကြီးကအချိန်လေးဆိုးလာကြည်လားလို့တွေးမိလာရင်ကိုယ့်ထက်အချင်းနေဆိုးတဲ့သူတွေကိုတတိယပါ3အလုတ်နဲ့လက်မပြတ်အောင်စီစဉ်ထားပါအလုတ်ဆိုတာပတ်စံရမယ်အလုတ်ကိုပဲဆိုလိုတာမဟုတ်ပါဘူးကုသိုလ်ပညာတစ်ခုခုရတာမျိုးနှစ်ခုစလုံးရတာမျိုးတွေကိုလည်းဆိုလိုပါတယ်အလုတ်လုံးနေတဲ့သူအလုတ်ထဲမှာစိတ်နှစ်ထားသူတွေဟာစိတ်တက်ကြဖို့အချိန်မရှိတော့ပါဘူးသူများကိုတိုက်ခိုက်ဖို့မနာလိုဖို့အချိန်မရှိတော့ဘူးကောင်းတဲ့အလုတ်တွေကိုဘယ်သူတိတိမတိတိပုံမှန်လုပ်နေခြင်းအဖြစ်ကိုကိုကိုလေးစားတဲ့စိတ် self esteem ကိုလည်းမြင့်တက်လာစေနိုင်ပါတယ် self esteem နဲ့ပျော်ရွှင်မှုဟာဓာတ်ရိုက်အချို့ကြပါတယ်တချို့တွေပတ်စံချမ်းသာပြီးမပျော်ရွှင်တာဟာ self esteem မရှိလို့တချို့တွေပတ်စံမချမ်းသာပြီးမဲ့စိတ်ချမ်းသာနေတယ်ဆိုတာ self esteem ကြောင့်ဖြစ်ပါတယ်4နောက်ဆုံးအချက်ဖြစ်ပြီးမဲ့အရေးကြီးဆုံးကိစ္စလို့ပြောရရင်တော့တော်လန့်ရေးအောင်မြင်အောင်တက်ဆွမ်းသမျှလုပ်ပေးဖို့ပါပဲအသက်ဘေးစားဝတ်နေရေးကြောင့်အရင်တော့မပါဝင်နိုင်တော့ရင်တော့နိုင်တဲ့လောက်ပါဝင်နေဖို့လိုပါတယ်ငါမလုပ်လဲသူလုပ်ပါလိမ့်မယ်ငါတယောက်မပါလို့လေဒီတော်လန်ရေးကြီးကဘာမှထိခိုက်မသွားပါဘူးလေဆိုတာမျိုးတွေးနေကြရင်အဲ့ဒီလိုလူတွေများလာရင်တော်လန်ရေးကြီးကပိုကြသွားဖို့ပဲရှိပါတယ်အဲ့ဒါကြောင့်အထက်ထက်သတိပေးနေရတာဖြစ်ပါတယ်ချစ်တို့တန်စင်းတို့လည်းကိုယ်တိုင်ရွေးတဲ့လမ်းကိုယ်တိုင်ရှောက်မဲ့ဒီလမ်းဘာအကြောင်းပြချက်မှတိတ်မလို့ဘူးဆိုပြီးအားအပြည့်နဲ့ဆက်လျှောက်ကြမယ်နော်။ကဲဒီနေ့တော့ဒီမှာပဲနှုတ်ဆက်လိုက်ပါတော့မယ်။ဘေးကင်းတဲ့တကြံကာလာဖြစ်ပါစေ။နောက်ပတ်မှပြန်တွေ့မယ်နော်။ပြန်မဆုံနိုင်သေးခင်အတင်ထားကြမယ်နော်။တတ။မင်းစမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မင်းမြန်ချက်တွေနဲ့ပတ်သက်ပြီးတော်တော်ရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြပြချင်တဲ့အကြောင်းအရာတွေကို1way FM Facebook Page Messenger နဲ့တူမင်းစမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group တို့ကိုစာရေးသားပြီးပို့နိုင်ကြပါတယ်တော်တော်ရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါတယ်ရှင်မင်းစမရေဒီယိုရဲ့ဒီကနေ့မနက်အစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါချမ်းသာချမ်းသာကြပါစေလို့မင်းစမရေဒီယိုအဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ပါတယ်မြန်မာပြည်သူတွေနဲ့အတူရပ်တည်နေမဲ့မင်းစမရေဒီယိုပဲဖြစ်ပါတယ်နားဆင်ခဲ့ကြသူတွေအားလုံးချမ်းသာကြပါစေရှင်ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိ92မီတာ16မီတာစက္ကန့်တသမခန်းတော့မှကဟက်စကနေပြီးတော့ထိုင်းယူနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုနားမစင်လိုက်ရတဲ့သူတွေအနေနဲ့မြစီမ News and Family Page, Wanorate Page, မြစီမ YouTube Channel, မြစီမ Website Podcast, Application Podcasts, Anchor Podcast တွေမှာလည်းပြန်လည်နားဆင်လို့ရပါတယ်နော်။